ဒီနေ့ကတော့ကျွန်တော်အေးအေးလေးတွေပေါ့နော်ရှင်းအေးလေးနဲ့အားလုံးလိုက်ဆိုလို့ရမယ်ရှင်းလေးဒီနေ့ပဲတိဆုပ်ပြပြီးသွားမှာပါဟုတ်ဒီတို့ကတကယ်ဟိုကောင်းတယ်ကောင်းတယ်ဆိုတော့ကျွန်တော်တို့ present နေလဲအများကြီးပေးတယ်ပေါ့နော်အခုဆိုလဲကားတွေဖောက်ပေးမယ်ဖုန်းတွေမဲဖောက်ပေးစံကြယ်တွေမဲဖောက်ပေးဆိုတော့သုံးရတဲ့သူတယောက်အနေနဲ့ကဟိုချင်းချင်းလဲကောင်းကောင်းမုံဆက်သွယ်လို့ရတယ်ပြီးတော့ data လဲအရန် present ပေးတယ်လို့အခုလိုလဲသုံးဆွဲတဲ့လူတွေပေါ်မှာလဲလက်ဆောင်တွေအများကြီးပေးတဲ့တို့ကြောင့်တကယ် audio အရန်မိုက်ပါလားဟုတ်ကျွန်တော်ကအရင်ကကံကောင်းတယ်ဟုတ်ဆိုကျွန်တော်မှချစ်ရတဲ့ကျွန်တော်ကိုချစ်တဲ့လူတွေအများကြီးရှိနေတယ်ကျွန်တော်ကိုချစ်ပြီးတော့တကယ်အားပေးနေကျွန်တော်မူလေးတွေအများကြီးဖြစ်နေတဲ့အတွက်အသေးကြတဲ့ကျွန်တော်ကသူတို့ရှိနေပြီတဲ့ကျွန်တော်တို့ကကံကောင်းဆုံးဖြစ်နေပြီဆိုတော့ဒီတက်ကံကောင်းမှုကမလွယ်နိုင်တော့ဘူးပေါ့နော်ဟုတ်ကဲ့မလူချင်းဆိုတာတကယ်တမ်းကပေါ့နော်ဟိုကိုကိုတိုင်းလည်းအရင်ကတည်းကဘာမှမရှိခဲ့တဲ့လူတစ်ယောက်ဖြစ်တယ်ဘာမှလည်းမတက်နိုင်ခဲ့တဲ့လူတစ်ယောက်ဖြစ်တယ်ခက်ခဲပြတ်တန်းခဲ့ရတယ်ပေါ့လေသူဆိုဟိုကိုအားပေးတဲ့လူတွေထဲမှာလည်းဟိုဒီလိုလူမျိုးတွေလည်းရှိတယ်အဲ့တော့ဆိုတော့ကျွန်တော်ချစ်လို့သာအားပေးနေတဲ့လူတွေပါ။အဲသူတို့မှလည်းအခက်အခဲတွေအများကြီးရှိပြီးတော့မှတစ်စင်းစင်းပြန်ပွဲထဲမှာတွေမှာတစ်စင်းတစ်စင်းကျွန်တော်အတွက်ကိုအပြင်းမှန်းခံပြီးမုတ်ဘိုးတွေအားမစားမတော့ပဲနဲ့ပေါ့နော်။အဲ့လိုမျိုးဗုတ်ခဲ့တဲ့လူတွေလည်းအများကြီးရှိတယ်။အဲပြီးတော့တကယ်ကိုကက်ကက်ခဲခဲနဲ့ကိုအဲ့လိုမျိုးဟိုကျွန်တော်အတွက်ကိုအကုန်ခံထားတဲ့လူတွေအများကြီးရှိတယ်ပေါ့နော်။ဆိုတော့အတွက်ကြောင့်ဒီယာနဲ့တင်ကျွန်တော်ဆက်လို့တော့ကျေးဇူးမကုံသေးဘူးပေါ့နော်။သူတို့အတွက်ကိုကျွန်တော်ပေးဆက်လို့မကုံနိုင်သေးတဲ့အခါမှာအဲ့လိုမျိုးထပ်ပြီးတော့ဟိုလက်သင့်ခံမှုရာအတွက်ကိုအရင်ဟိုဟုတ်ပြီဗျာမယ်လက်မခံရဲဘူးဗောနော်ဘာလို့ဆိုတော့အားလဲနာတယ်ပြီးတော့လူဆိုတာကိုရှာတာကိုသုံးမှုလေဒါပေမဲ့ကျွန်တော်တို့အတွက်ကြီးပဲတည်တံ့အဲ့လိုဖြစ်နေတဲ့အရာမျိုးကြီးကြတော့ဟိုအားလဲနာလို့ဟိုသူတို့အတွက်လည်းဟိုကိုချင်းစာတယ်ဗောနော်အဲ့အတွက်ကြောင့်ကျွန်တော်ဘာမှဟိုသူတို့စီကမလိုချင်ဘူးအဓိကလိုချင်တာကတော့သူတို့စီကဟိုကျွန်တော်ပေါ်ချစ်နေတဲ့အချစ်ဗောနော်အမြဲတမ်းတသက်လုံးအဲ့တိုင်းတသက်လုံးအားပေးနေတဲ့အချစ်မျိုးပဲကျွန်တော်လိုချင်တာပါဟုတ်မဖြစ်မနေပေးလို့မဖြစ်မနေယူရမှာဆိုတော့တေးကြတဲ့အရန်ကိုဟိုသူတို့စီစီလုံးလုံးနဲ့ဘောနော်တရားတရားရမဖြစ်ပေးမဲ့ဘောနော်သူတို့စီစီလုံးနဲ့ကျွန်တော်ကိုအမြဲတမ်းအားပေးပြီးတော့ဟိုတကယ်ကိုမူလာဆိုပြီးတော့တကယ်ရေရှည်ရက်တည်နိုင်တဲ့အလတ်ဆောင်မျိုးပဲကျွန်တော်လိုချင်တယ်ဟုတ်ကျွန်တော်ဒီ3လပိုင်းအကုန်လောက်ကြာရင်တော့ကျွန်တော်ပေးနိုင်မှုအတွက်ကျွန်တော်ကြိုးစားနေတယ်ဘောနော်ဘာလို့ဆိုတော့လက်တလုံးမှာနေဘက်တွေကိုနေဘက်တွေမှာရှိနေတဲ့မူလေးတွေကိုသွားပြီးတော့တွေ့နေရတာများတယ်သူတို့ပေါ်ဖြိုဖြိုပေးနေရတာများတယ်ဘောနော်ဆိုတဲ့အတွက်ကြောင့်လက်တလုံးမှာတော့ဟိုကိုပိုင်ချင်းကိုအချောပေါ့နော်အချောကိုပြီးနိုင်ဖို့ရအတွက်ကိုနည်းနည်းလေးတော့ကြံ့ကြံ့လို့တော်ကျွန်တော်ရောက်တဲ့နေ့တိုင်းမှာတော့ကျွန်တော်အချုံလေးကိုကျွန်တော်ဆူပြပစ်တယ်ကျွန်တော်အတူတူလိုက်ဆူပြတဲ့အတွက်ကြောင့်မလို့ဟိုနည်းနည်းလေးကြံ့ကြပါမယ်သူတို့အတွက်တော့ဟိုရင်းနှီးနေပါလေဟုတ်မူလီလေးရဲ့အကြောင်းကတော့နောက်မှတက်တက်ထက်ရေးလိုက်မယ်ဒီမှာကျွန်တော်မူလီတွေကအရန်ချောတာလေအရန်ချောတော့သူတို့မှလည်းသူတို့ကိုပိုင်ပေါ့နော်ကိုပိုင် VIP လေးရှိတာပေါ့ဆိုတော့သူတို့အတွက်တကယ်ကိုရှိတဲ့သူပဲဖြစ်ဖြစ်ပေါ့နော်တချို့လည်းမရှိတဲ့လူရှိတယ်ပေါ့နော်မရှိတဲ့သူပဲမဲ့ကျွန်တော်ချစ်သူများနေဆိုတာကျွန်တော်ချစ်သူတွေအတွက်မဟုတ်ပါဘူးကျွန်တော်ချစ်ရတဲ့သူတွေရဲ့နေပေါ့နော်ချစ်ရတဲ့သူတွေရဲ့နေဖြစ်တဲ့အတွက်ကြောင့်မလို့ဒီကိုချစ်တဲ့မိဘပဲဖြစ်ဖြစ်ကိုချစ်တဲ့တငယ်ချင်းပဲဖြစ်ဖြစ်ကိုချစ်တဲ့မောင်နှမပဲဖြစ်ဖြစ်ကိုချစ်တဲ့ဆွေမျိုးပဲဖြစ်ဖြစ်မိဆွေပဲဖြစ်ဖြစ်အားလုံးကိုချစ်တဲ့နေမှာပေါ့နော်အဲဒီချစ်ရတဲ့သူတွေနဲ့အကုန်လုံးပျော်ပျော်ရွှင်ရွှင်နဲ့ဒီ Valentine Day ကိုကောင်းကောင်းမွန်မွန်ဖြတ်သန်းပြီးတော့ကျွန်တော်ပျော်ရွှင်ရဆုံးအနေတနေ့အဖြစ်နဲ့အဖြတ်သန်းနိုင်ပါစေလို့ပဲကျွန်တော်စုမကောင်းတောင်းချင်ပါတယ်ဟုတ်ကျွန်တော်မှလည်းချစ်ရမယ့်လူအရင်များနေပါတော့။ဘာလို့လဲဆိုတော့ကျွန်တော်ချစ်ရမယ့်လူတွေမူလေးကနဲတာမဟုတ်ဖြစ်။ပြီးတော့ကျွန်တော်မိဘကြီးရှိတယ်ကျွန်တော်မောင်နှမကြီးရှိတယ်ဘာလို့လဲဆိုတော့တကယ်ချင်းနေရှိတယ်ဆိုတော့ဒါပေမဲ့တော့ဒီပလတိုင်းလေးကတော့အလုံးနဲ့ဖြတ်သန်းရမယ်ဆိုပေမဲ့ကျွန်တော်ချစ်ရတဲ့သူအများကြီးနဲ့တက်တိုက်ဝုန်းဝုန်းနဲ့တော့ဖြတ်သန်းပြမှာပါဟုတ်။တက်လုံးပဲ။ဘာလို့မူလာရှိနေသူရဲ့မူလီဆိုအများတန်းရှိမှာပေါ့နော်။မူလီမရှိမူလာဆိုဘယ်တော့မှမဖြစ်လာ။အဲ့တော့ဒီမူလီရဲ့နာမည်ကိုဆက်ကိုသုံးနေရမှာဆိုတော့ကျွန်တော်တယောက်ဖြစ်တည်ဖို့အတွက်ဒါတွေရှိမှရမှာဖြစ်တယ်လို့ကြောင့်မူလီမရှိရင်မူလာဘယ်တော့မှမဖြစ်နိုင်ဘူးလေအဲ့ဒါကြောင့်မူလီဆိုအများတန်းရှိနေပါဘောဟုတ်ဟုတ်ကြည့်